Sipuego Pomo Iron Sambo, Ukraine Pido de Gosilan Stiga Titomare, Sashila Jamilare, Russia Jujongo, Tolan and Sipuego. Lilinan Ion Sajabo, Ukraine Pido de Go, Tamra Zilanski, Satema Satayanema, Titonga Bale, Zilanski has Sibuapo Pomo Ion Sabo, Kala Shicha Tonso Gabi, Uraba the Magado, Ukraine Wunyabo, Jupan Mood Zid Bampe, a Champia Chasam Nini Gule, a Shenho Bira Pilabo Grip Yuga Bale, a little Shamunine, bigger at the Nembaga, Ukraine Gawai Wunjigo Yaruma Tope Gabi. Changa, Zelensky, and La Usia, Siva Long and Shinji to Ugole, Len Lemune, Swejet, and Fancy Kera to Yabari, Zelensky and Lagoya Yashidiga, Russia, Tain Halek de Darima, Ukraine, Sutter, yes, Sissin Yego, Tinin, or Sin Weni de Sobime, Damian Toseha, Tidida, Niku Nilo, and now Urobaya Wipamude, Pomushala Bari, Ukraine Tadiha, Pigre de Rembaga. တောင်ပချမ်းကိုခြစ်တက်ခဲ့ပြီးအရှေ့ဘက်ဘက်ခွန်မြို့နီမာလေလှောက်ရှားခဲ့တယ်လို့ဇီလန်စကီးကပြောပါတယ်။စာပို့ရုရှားဒီနီပရိုနဲ့မီကိုလိုင်းဒေသတွေမှာရုရှားမောင်းသူမဲ့လေယာဉ်စက်သုံးစင်းကိုယူကရိန်းလေတပ်ကလည်းပစ်ချကြောင်းထုတ်ပြန်ပါတယ်။ရုရှားကလည်းကတ်စ်ဒေသမှာယူကရိန်းမှာပစ်လွတ်တဲ့ဒရုန်းကို၄ချောင်းရံကောက်ွယ်စနစ်တွေကဖျက်ဆီးခဲ့ကြောင်းပြောပါတယ်။ဘဲကိုဒေသမှာလည်းဒ
ဒီလိုမျိုးလုပ်တာတွေကိုရှားတဲ့အနေနဲ့ကာကွယ်ရမယ်လို့ဆိုပါတယ်။သမ္မတဗလာဒီမာပူတင်ကတော့လာမယ့်ရက်ပိုင်းတွင်ရုရှားကိုရောက်ရှိလာတဲ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအွန်နဲ့တွေ့ဆုံမှာဖြစ်ပါတယ်။သူတို့နှစ်ဦးဟာမြောက်ကိုရီးယားမှာရုရှားကိုလက်နက်များရောင်းချရေးဆွေးနွေးဖို့ဗလာဒီဗော့စတော့မှာတွေ့ဆုံမှာဖြစ်ကြောင်းထောက်လှမ်းရေးသတင်းတွေကိုကိုးကားပြီးအမေရိကန်ကခိုင်ခိ